Alô, minha amiga Laura, ela me escreve no YouTube, vale? ဒီနေ့မှာကိုယ်စားပြီးခြင်းနဲ့သင်ခန်းစာကတော့နေ့ရက်တွေကိုဂျပန်လိုဘယ်လိုပြောမလဲအချိန်တွေကိုဘယ်လိုရေးတွက်မလဲဆိုတာပဲဖြစ်ပါတယ်အရင်ဆုံးပြည့်ကြရီမှာရှိတဲ့ရက်ရေလရေကိုပြောကြည့်အောင်ပါအဲရက်ကိုဂျပန်လိုမိချီလို့ခေါ်ပါတယ်ဒါကြောင့်လို့ 1日2日3日4日5日6日7日8日9日10日11日12日13日14日15日16日17日18日19日20日21日22日23日24日25日26日27日28日29日30日31日32日33日34日35日36日37日38日39日40日41日42日43日44日45日46日47日48日49日50日51日52日53日54日55日56日57日58日59日60日61日62日63日64日65日66日67日68日69日70日71日72日73日74日75日76日77日78日79日80日81日82日83日84日85日86日87日89日90日91日92日93日94日95日96日97日98日99日100日101日102日103日104日105日106日107日108日109日110日111日112日113日114日115日116日117日118日119日120日121日122日123日124日125日126日127日128日129日130日131日134日135日136日137日138日139日140日151日152日153日154日155日156日157日158日159日160日161日162日163日164日165日166日167日168日169日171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 日
せない人は山1日、2日、3日、4日、5日、6日、7日、8日、9日、10日だからあくတရက်ကနေပြီးတော့ဆယ်ရက်အထိအစင်းလိုက်ဖြစ်သွားတာဖြစ်ပါတယ်။အဲဒီမှာမာတတာကတော့၄ရက်နဲ့ရှိရရင်ဂျပန်အတန်ထုတ်ကိုမှတ်တတ်ပါတယ်။အဲ၄ရက်ကယောက၈ရက်ကကြတော့ယောကဆိုပြီးတော့တန်ထုတ်ပါတယ်။အဲဆောင်းမင်းမင်းကလည်းဒီဟာအရင်မေးပါတယ်။အဲမှားနေရှိတဲ့တန်ထွက်ဖြစ်တဲ့အတွက်ကြောင့်မလို့ဆင်တူရဲ့အတွက်ကြောင့်မလို့အမြဲတမ်းမေးနေရှိတဲ့အတွက်ကြောင့်မလို့၄ရက်ကယောကရှိရကယောကဆိုပြီးတော့ဖဲ့ပြီးတော့သူတို့ကိုတည်စားမှတ်တာပါအဲတော့ဆိုရင်စက်တစ်ကနေပြီးတော့20အထိတော့ကြည့်အောင်ပါအဲစက်တစ်ကနေပြီးတော့19အထိကတော့အဲရိုးရိုးကင်းကင်းနဲ့နေရဲ့ခေါပုံပုံကြီးရဲ့နောက်မှာနိချီကိုတွေ့ပြီးတော့ဆိုသွားရင်ရပါတယ်ဒါကြောင့်မလို့စက်တစ်က11ဖြစ်ပြီးတော့ရက်ကနိချီဖြစ်တဲ့အတွက်ကြောင့်မလို့စက်တရက်ကို11日日を呼ばれ。で、そういう朝来そうだわね。11日、12日、13日。せねやまろ、あたんくなのが4日に変えれてちゃうの。14日、そういうのあたんとばれ。15日がろ15日、16日、17日、18日、19日。で、せやころはすか。はすかとそうばれ。え、20日やから21日、22日、23日。で、せりやころ24日、そびろそうばれ。え、25日、26日、27日、28日、29日。30日、31日、そびろ、てやかにみろ、うどんせてやちやせんらいそばらぴばれ。でてま、くえびろ、まんまがろ、てやかにみろ、せやいえ、なびろ、せりやいえ、なせやいえ、なせりやかろ、ふじゃれあたにぴてたちゃむろ、とろぶろ、くえじゃびろ、まだたやまぴばれ。ベネイレロミジネカマロ、何日ですか、そびろ、みるやばれ。ဒါဆိုရင်အခုပြောသွားတာကတော့ဒီတရက်ကနေပြီးတော့30တရက်အထိရေတွက်ပုံဖြစ်ပါတယ်။အဲဆက်ပြီးတော့ပြောချင်တာကတော့နေ့လေအဲတင်းနလာအင်္ဂါဘုဒ္ဓဘုရားသတိနေ့လေဂျပန်လိုခေါပုံပုံကိုပြပြပေးပါမယ်။အဲဒါဆိုရင်တနင်္ဂနွေနေ့ကနေစပြီးတော့စနေနေ့အထိအစဉ်လိုက်ဆိုသွားပါမယ်။日曜日、月曜日、火曜日、水曜日、木曜日、金曜日、土曜日えそびろあくそだらがろてにもりにがにびろせにりちあせんないဖြစ်ပါတယ်えにりえたま曜日曜日そだがにをပြောတာဖြစ်ပါတယ်曜日あねれないにしばれだちゃもろべにれるみじの何曜日ですかそびろ見るやばれなおとからりえこんこにをじやんま英語あこやそいんろえらりをJanuary, February, you go to live in Japan, Maro, Tala, Nala, Tongla, Sadia, Pin, never seen it at you, Kobishikare. A Dimare, Labu, Tala, Nala, Tongla, Sadia, Pin, Labu,
自分のガス、ガスに壊れ、特別に今、クナノは病院で、テクニトンする金がねにも、シビロを手止めずに、トラーナナ、トンナスレ、リベリキパメ。あくびょうがれ、トラーナナ、トンナスレ、ジャージングホーペンに、トラーナが、セノワイラブ、ビョージンピピロ。ナラスラガロ、フェブラリラブ、ビョージンピパレ。トンナスラガロ、マシラブ、ビョージンピパレ。ジャージングホーパウ、ナレイエ、コボンコニンピパレ。タスウィン、トラガニド、セナラティ。January が2秒、ディズマーティー、センライスドラメ、1月、2月、3月、4月、5月、6月、7月、8月、9月、10月、11月、12月、そびよ、あくびょうのながろ、てかにびよ、ဒလကနေပြီးတော့ဆန္ဒလာတီအစင်းလိုက်ဆိုတော့တာဖြစ်ပါတယ် January ကနေပြီးတော့ December တီအစင်းလိုက်ဆိုသွားတာပါဘယ်နှလလဲလို့မိကြည့်ရင်တော့ Nan ga su des ka ဆိုပြီးတော့မိလို့ရပါတယ်ဒါကလည်းပဲကြာချင်မဟုတ်ပါဘူးဘယ်လလဲလို့မိတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဘယ်လလဲလို့မိကြည့်ရင် Nan ga su des ka ဆိုပြီးတော့မိလို့ရပါတယ်ဒါဆိုရင်အခုပြောပြသွားတာကတော့တရက်နှစ်ရက်သုံးရက်ဆိုရင်ရက်တရက်ရေပုံကြီးကြီးရယ်နေ့လေးရဲ့ခုံခုံကြီးစနေတနင်္ဂနွေကြီးစသဖြင့်နေ့လေးရဲ့ခုံခုံကြီးရဲ့လရီရဲ့ရေကြွက်ပုံလေးဖြစ်ပါတယ်။ဒါဆိုရင်ဆက်ပြီးတော့အချိန်တိုင်းကိုပြောရတဲ့အခါမှာဘယ်လိုမျိုးပြောမလဲဆိုတာကိုဆက်ပြီးတော့ကြည့်အောင်ပါ။အရင်ဆုံးတနင်္ဂနွေနှစ်နာရီစသဖြင့်နာရီလေးကိုပြောဖို့ပြောနေဖြစ်ပါတယ်။နာရီကိုဂျပန်လိုဂျီလို့ခေါ်ပါတယ်။ဂျီလို့ခေါ်ပါတယ်။ဒါကြောင့်မလို့ဥပမာတနင်္ဂနွေလို့ပြောချင်ရင်ကြည့်ရဲ့အချိန်မှာတစ်ကိုထားပြီးတော့နှစ်နာရီဆိုရင်နှစ်ကိုထားပြီးတော့ကိငလန်းနေကိုအစင်းလိုက်ထားပြီးတော့ကိုပြောချင်တဲ့နာရီကိုပြောလို့ရပါတယ်။ဒါဆိုရင်တနင်္ဂနွေကနေပြီးတော့12နာရီအထိဘယ်လိုပြောလဲဆိုတာကိုအစင်းလိုက်ကြည့်ရအောင်ပါ။1ဂျီ2ဂျီ3ဂျီ4ဂျီ5ဂျီ6ဂျီ7ဂျီ8ဂျီ9時、10時、11時、12時、スピードを表るやばれ。ベネナイエロミジの何時、何時ですか、スピードを見るやばれ。あくびょうながらナイエエコンコニピピヨ、タピヨミニティブ表示に、ブログアプリスラボティアーマ。ミニコロジパのフォンコバレ、フォンコバレ。ဒါကြောင့်မလို့ဒီမှာလည်းပဲဒီလိုပါပဲကိုပြောချင်တဲ့မိနစ်ရဲ့ကိငင်းနဲ့ကိုအရှိကထားပြီးတော့ပြောလိုက်ရင်ဘယ်နှမိနစ်ဆိုတာကိုပြောလို့ရမှာဖြစ်ပါတယ်မိနစ်တွေကိုပြောတဲ့အခါမှာထူးခြားချက်အနေနဲ့1မိနစ်ရဲ့3မိနစ်ရဲ့4မိနစ်နောက်ပြီးတော့5မိနစ်နောက်ပြီးတော့6မိနစ်10မိနစ်နဲ့10မိနစ်တွေဟာတော့ဖုန်းမဟုတ်ပဲနဲ့ဖုန်းဖုန်းဆိုပြီးတော့အတန်တဝက်နောက်ပါတယ်။ဒါဆိုရင်10မိနစ်ကနေပြီးတော့10မိနစ်အထိဘယ်လိုပြောရဲဆိုတော့ကိုကြည့်ရအောင်ပါ။1ဖုန်း2ဖုန်း3ဖုန်း4ဖုန်း5ဖုန်း6ဖုန်း7ဖုန်း8ဖုန်း9ဖုန်း10ဖုန်းဆိုပြီးတော့ပြောလို့ရပါတယ်။ခုနကငါပြောသွားတဲ့အတိုင်းပဲကြည့်ရင်3ရယ်4ရယ်6 8 10ရယ်မှာဖုန်းဟုတ်ပဲနဲ့ပုံးဆိုပြီးတော့အတန်တဝဲနောက်ပြီးတော့ဆိုပါတယ်။ဒါဆိုရင်ဘယ်နှမိနစ်လဲလို့မေးကြည့်ရင်တော့နမ်ပုံးဒက်စကာဆိုပြီးမေးပါတယ်။နမ်ပုံးဒက်စကာဆိုပြီးတော့မေးပါတယ်။ဒါဆိုရင်ဒီနေ့သင်ခန်းစာကတော့အချိန်နှစ်ရက်တွေကိုဘယ်လိုပြောမလဲဆိုတဲ့ပြောပုံပြောသူဖြစ်ပါတယ်။ဒါဆိုရင်အချိန်နှစ်ရက်တည်းနောက်တစ်ခုကနေ့ရက်ခုံခုံကြီးကိုတည်တော်ပြီဆိုရင်တော့မနေ့ကကနေစပြီးတော့သုံးနိုင်အောင်လို့ကြိုးစားပြီးတော့ဂျပန်လိုပြည့်စုံကြပါနော်ဒီနေ့သင်္ကန်းစာကိုဒီမှာပဲအဆုံးသတ်ပါမယ်ဒီဗီဒီယိုဖိုင်ကိုဆုံးနေတဲ့ဒီဗီဒီယိုတစ်ချောင်းလုံးကိုကြည့်စုံရရင်တင်ပါတယ်နောက်တစ်ပတ်မှာထပ်မံပြည့်စုံကြရအောင်ပါ